အားလုံးပဲမင်္ဂလာပါ။ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်းလေးရဲ့ Lesson-17 ပဲဖြစ်ပါတယ်။ဆရာတို့ပု္ပ္ပစာနံပါတ် 4ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပု္ပ္ပစာနံပါတ် 4မှာကွက်လက်များတွင်လိုသောကိန်းများဖြည့်ပါလို့ပြောထားပါတယ်။နံပါတ် 1 3:7 လို့ပေးထားပါတယ်။7ကနေဆရာတို့49ဖြစ်သွားပါတယ်။ခုနှစ်ဆပြုလုပ်ခြင်းမှာထို့ကြောင့်ခုနှစ်ဆပြုလုပ်ပေးရပါမယ်။3ခုနှစ်လီ21ပဲဖြစ်ပါတယ်။နံပါတ် 220စားပြုလုပ်ခြင်းမှာဒါဆိုရင်ဆရာတို့20နဲ့မြောက်ပါမယ်နှစ်20လီ40ပဲဖြစ်ပါတယ်ဖြစ်ရမှာဒီ40ပဲဖြစ်ပါတယ်နံပါတ်3 1:5 ပါ5ကို10စားပြုလုပ်ပါတယ်ဒါဆိုရင်ဆရာတို့1ကိုလည်း10စားပြုလုပ်ပါမယ်10တက်လီ10ပဲဖြစ်ပါတယ်ဖြစ်ရမယ့်ကိန်းဒီ10ပါနံပါတ်4 7:9 မှာ7ကို2စားပြုလုပ်ပါတယ်9ကိုလည်း2စားပြုလုပ်ပါမယ်2 9လီ18ပါ18ပဲဖြစ်ပါတယ်နံပါတ်5 5:3 ပါ5ကို6စားပြုလုပ်ရင်3ကိုလည်း6စားပြုလုပ်ပါမယ်3 9လီ29မှာဖြစ်ရမည့်ကိန်းဒီ27ပဲဖြစ်ပါတယ်နံပါတ်6 7:3 ပါ3ကို6စားပြုလုပ်ပါတယ်7ကိုလည်း6စားပြုလုပ်ပါမယ်ခွန်6လီ42ပါဖြစ်ရမည့်ကိန်းဒီ42ပဲဖြစ်ပါတယ်နံပါတ်9 10:1 လို့ပေးထားပါတယ်1ကို10စားပြုလုပ်ရင်10ကိုလည်း10စားပြုလုပ်ပါမယ်10လီ100ပါဖြစ်ရမည့်ကိန်းဒီ100ပဲဖြစ်ပါတယ်နံပါတ်8 1:3 လို့ပေးထားပါတယ်3ကို6စားပြုလို့ရင်1ကိုလည်း6စားပြုလုပ်ပါမယ်6တက်လီ9ပါဖြစ်ရမည့်ကိန်းဒီ9ပဲဖြစ်ပါတယ်နံပါတ်9 8:1 လို့ပေးထားပါတယ်1ကို8စားပြုလို့ရင်8ကိုလည်း8စားပြုလုပ်ပါမယ်8လီ64ပါဖြစ်ရမည့်ကိန်းဒီ64ပဲဖြစ်ပါတယ်နံပါတ်10 9:2 လို့ပေးထားပါတယ်2ကို9စားပြုလို့ရင်9ကိုလည်း9စားပြုလုပ်ပါမယ်9 9လီ63ပါဖြစ်ရမည့်ကိန်းဒီ63ပဲဖြစ်ပါတယ်နံပါတ်11 3:12 လို့ပေးထားပါတယ်3ကို4စားပြုလို့ရင်12ကိုလည်း4စားပြုလုပ်ပါမယ်12 4လီ48ပါဖြစ်ရမည့်ကိန်းဒီ48ပဲဖြစ်ပါတယ်နံပါတ်12 6:4 လို့ပေးထားပါတယ်6ကိုဆရာတို့4စားပြုလို့ရင်4ကိုလည်း4စားပြုလုပ်ပါမယ်4 4လီ16ပါဖြစ်ရမည့်ကိန်းဒီ60ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ